နံကြောင်မြို့နယ်ပင်းကြောင်ဝင်းကျင်ကညီနူးကျွန်းဆိုင်ရွေးရတဲ့တစ်ပြူရင်ကျေးရွာနဲ့လက်ကောင်ကျေးရွာတို့မြေအငင်းပွားတာမှာမြို့နယ်လေယာဉ်စီမံခန့်ခွဲရေးကော်မတီအနေနဲ့ဘက်လက်ဆုံးဖြတ်တာတွေရှိတယ်လို့ပြောပါတယ်။ဒါကြောင့်ဖေဖော်ဝါရီလနေ့နေ့မှာတစ်ပြူပင်ကျေးရွာကတောင်းလို့ရညီနံကြောင်မြို့ပေါ်မှာစီတန်းလှည့်လှည့်ပြီးအုပ်ချုပ်ရေးမှူးရုံးအရှိရောက်ကျေးရွာတန်တွေနဲ့ဆန္ဒထုတ်ပေါ်ခဲ့ကြပါတယ်။မြို့နယ်လေယာဉ်စီမံခန့်ခွဲရေးကော်မတီအနေနဲ့2012ခုနှစ်လေယာဉ်စီမံခန့်ခွဲရေးဥပဒေ106ရပ်စီမံဆောင်ရွက်ပေးခဲ့ပေမဲ့တစ်ဖြစ်ပင်ကြေးရွာတောင်တွေကမလိုက်နာတဲ့အတွက်တရားဥပဒေအရအရေးယူဆောင်ရွက်ခဲ့တယ်လို့ပြောပါတယ်။တရားရှိသည့်လေပေးရမယ့်တွင်ကလေယာဉ်လုံသားများကိုသာလုံပိုင်ခွင့်ချရန်ဆိုတဲ့ဥစ္စာကိုမလိုက်နာလို့ပြောစကားကိုဘလောက်ပဲကျွန်တော်တို့ပြောပြီးရှင်းပြပြီးမလို့နောက်ဆုံးပိတ်မှာဒီအသည့်ကိုတို့မဝင်သမျှကျွန်တော်မရဘူး။နကောအဲ့လိုမျိုးလည်းမရမယ်ပဲမဟုတ်ဘူးငါတို့တလေထုံးတာနဲ့တရွာလုံးမှာရှိတဲ့အိမ်တော်အားလုံးကအိမ်ရှိတဲ့လူအားလုံးကြမယ်ဆိုရင်သူတို့တလေထုံးတာနဲ့လုပ်ကျွန်တော်ဘာမှမပြောဘူးကြံတဲ့လူတွေအားလုံးဒီတလေထုံးတာကိုလိုက်နေရင်ကျွန်တော်တို့ဟာဒီပြဿနာကိုဆင်းရဲလည်းမလို့သူတို့ကစပြီးဒီတလေထုံးတာကိုဖောက်ပြက်ပြီးတော့မှဥပဒေနဲ့လုပ်ပါဆိုတော့ဥပဒေရပဲဒါဆိုဥပဒေမလုပ်ရင်ကျွန်တော်တို့ကဥပဒေနဲ့မညီဘဲနဲ့လုပ်နေပါတယ်လို့တိုင်အောင်မယ်အဲ့ဒါကြောင့်သူကဥပဒေနဲ့ပြီဆိုရင်ဒီဘက်ကလည်းမရမယ်ဆင်းပေးပါပြေတဲ့ဥစ္စာသူတို့ချမယ်ပြီးလို့ရှိရင်ပိုတဲ့ဥစ္စာနတ်ကောင်ကိုချရမယ်ဒါတွေကကျွန်တော်တို့ဥပဒေနဲ့အညီလုပ်တာဒီကွင်းတစ်ကွင်းလုံးကျွန်တော်တို့အစ်ဖြူပင်ကွင်းမယ်ကြားချင်ပါတယ်ဆိုပြီးမှသွန်ပဲတောင်းဆိုတော့ကျွမ်းအဖွဲ့တွေကလည်းနောက်ဆုံးဘယ်လိုမှမတတ်တာဘူးအဲ့တော့သူ့စီမာကိုအုတ်ရှိကုံလေယာဉ်စီမံခန့်ခွဲမှုအဖွဲ့ကိုနတ်ကောင်ကတင်တဲ့စာရည်ဒီစာရည်ရကျွန်တော်တို့ကနောက်ဆုံးပိတ်မှာမလုပ်ပေးခဲ့ရင်နတ်ကောင်ကဒီပိုများတယ်ဒီကျူးတဲ့လူကဒါအရေးမယူရင်နောက်နေ့ငါတို့ကျူးမယ်ဆိုတဲ့စိတ်ဝင်လာမှာပဲကိုရင်ပို့ပြီးတော့ပြိပက်တာကိုကြည်လာတယ်။ဒါကြောင့်ကျွန်တော်တို့ကလည်းဥပဒေရပဲဆောင်ရမှာ။တရားဥပဒေရအရေးယူဆောင်ရတာမှာအရင်နှစ်ကတားမြစ်ထားတဲ့မင်းနုအေရီယာကိုဝင်ရောက်ဆိုက်ခဲ့တဲ့လက်ကအူတောင်းလူတွေကိုအရေးယူဆောင်ရတာမရှိပဲအခုနှစ်မှာဝင်ရောက်ဆိုက်ခဲ့တဲ့တစ်ပြူပင်ကြီးရကတောင်းလူတွေကိုတော့တားဆီးတဲ့အပြင်တရားစွဲဆိုတန်ရိုက်ခဲ့တယ်လို့ပြောပါတယ်။လက်ကအူကြီးရမှာသူဝင်ရောက်ဆိုက်ပြိုးခဲ့တာပေါ့နော်။ဝင်ရောက်ဆိုက်ပြိုးခဲ့တာကိုယနေ့အထိအရေးယူဆောင်ရတာမျိုးမရှိဘူးပေါ့။အဲကျွန်တော်တို့ကြီးရအနေနဲ့2016မှာဝင်ရောက်ဟိုပြောမယ်ဆိုရင်ဝင်ရောက်ထွန်ရဲ့စိုက်ပျိုးတာကိုကြတော့မြို့နယ်လယ်စီအဖွဲ့အနေနဲ့အရေးယူတယ်မဟုတ်နော်တောင်သူလက်သမားများတောင်သူလက်သမား9ယောက်ကိုဒံငွေ1000စီနဲ့နောက်ထပ်9ယောက်ကိုလည်းဟိုပြောမယ်ဆိုရင်မြို့နယ်တရားရုံးကိုတရားစွဲဖို့ဒီမြို့နယ်အုပ်ချုပ်ရေးအနေနဲ့ပြီးတော့ဟိုတရားရေးမှန်တိုင်းမှာပေါ့နော်စံမျိုးနဲ့ကျင့်သုံးနေတာပေါ့တရားဥပဒေကိုဟောကျွန်တော်တို့က2921ကိုင်းအမှန်ကျက်ချောင်းမြင်နေပါပေါ့နော်2921ကွင်းမှာ30 2921တရားကျွန်တော်တို့ရဲ့ပြောမယ်ဆိုရင်တိပ်ရှူပင်ကြီးရွာအနေနဲ့ပြောမယ်ဆိုရင်တော့ဟိုလုတ်ပိုင်ခွင့်ပေါ့နော်ဟိုအရင်တစ်ချိန်တည်းရခဲ့တဲ့လုတ်ပိုင်ခွင့်အမှတ်သားပါယနေ့အချိန်ခါကျတော့တစ်ဖက်ကြီးရွာနေပြီးတော့ကျွန်တော်တို့ရဲ့ကြီးရွာရဲ့ဟိုပြောမယ်ဆိုရင်2921ခွင့်မော်ကျူးကျော်ပြီးတော့ဝင်ရောက်ထွန်ရက်လို့မလို့ကျွန်တော်တို့ကအခုလိုမျိုးလုပ်ဖြစ်သွားတာပါမြို့နယ်လေယာဉ်မြေစီမံခန့်ခွဲကော်မတီနဲ့ပင်းချောင်းတစ်လျှောက်ကြီးရွာပေါ်20ကျော်မှာတစ်စင်ပေါ်ထွန်းတဲ့မြင်းမှုတွေကိုခွဲဝေလုတ်ကန်စေခဲ့သလို2016ခုနှစ်ကစလို့ပန်ဆိုင်မှုအငင်းပွားနေတာတွေကိုဥပဒေအရတရားစွဲဆိုတာတွေလည်းရှိပါတယ်။တစ်ပြူပင်ကြီးရွာကတောင်တွေကတော့အနောင်လာမဲ့လွတ်တော်အစစ်အစစ်ကိုတင်ပြပြီးရေးဆိုသွားမယ်လို့ပြောကြားခဲ့ပါတယ်ခင်ဗျာ။